making every effort to build trust and confidence between the two communities. Address the root causes and seek a dual. ဒီတော်စုသိုးအဖွဲ့မြို့သားလူချင်းရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ရဲ့ရခိုင်အရေးကြားဖြတ်အစည်းအဝေးခန်းစားနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုဇူလိုင်လ17ရက်ကရန်ကုန်မြို့ NRPC မှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံရဲ့ဒုတိယအစည်းအဝေးဆုံးပြည်နယ်ဖြစ်တဲ့ရခိုင်ပြည်နယ်ဟာသဘာဝဘေးအန္တရာယ်တွေနဲ့မကြာခဏကြုံတွေ့ရင်ဆိုင်နေရသလိုလုံခြုံရေးကွင်းလန်းတွေကလည်းကင်းမဲ့နေပါတယ်။မကြာသေးခင်နှစ်တွေကဖြစ်ပေါ်ခဲ့တဲ့လူမျိုးရေးပဋိပက္ခတွေကြောင့်ကမ္ဘာသတင်းမီဒီယာတွေရဲ့အာရုံစိုက်မှုခံခဲ့ရသလိုပြဿနာတွေပြည်လည်နိုင်မဲ့အနေအထားကလည်းဝေးကွာနေပါသေးတယ်။ရခိုင်ပြည်နယ်အကြောင်းကိုနိုင်ငံတကာတန်အမတ်တွေနဲ့လူ့လသမဂအဖွဲ့အစည်းတွေကိုချင်းချင်းပြောကြားခဲ့တဲ့မြို့သားလူထုရင်းဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်းထွန်းကဖွင့်ပြမှုနှိမ့်ချနေတဲ့ရခိုင်ပြည်နယ်မှာအလုတ်ကင်ခွင်လန်းတွေရရှိဖို့နဲ့ပြည်သူတွေရဲ့လုံခြုံမှုရရှိဖို့အတွက်ဖြည့်ချင်းဆောင်ရွက်မှုတွေလုပ်မဲ့နည်းလမ်းတွေချဖွေနေတယ်လို့ဆိုပါတယ်။ Indeed, the situation in Rakhine poses a security challenge for the country. The new administration is fully aware of the need to address.ရခိုင်ပြည်နယ်ရဲ့ရှုပ်ထွေးမှုတွေထဲမှာပြိပခဖြစ်ပွားနေပြီးဖွံ့ဖြိုးမှုနှိမ့်ချနေတာလည်းပါပါတယ်။ရခိုင်ပြည်နယ်အနေနဲ့ဒုတိယအဆင်းရဲဆုံးပြည်နယ်ဖြစ်နေတဲ့အပြင်ဒေသခံလူဦးရေ88ရာခိုင်နှုန်းကဆင်းရဲစွာနေထိုင်နေရတာကြောင့်အလုတ်ကင်ခွင်လန်းတွေရရှိဖို့ပြည်သူတွေလုံခြုံဖို့နဲ့လူ့အခွင့်အရေးအတွက်ညှိရှင်ငြိမ်းချမ်းရေးတွေဖြစ်ပေါ်လာဖို့ဖြည့်ရှင်းနိုင်မဲ့နည်းလမ်းတွေရှာဖွေနေပါတယ်။ရှုပ်ထွေးနေတဲ့ရခိုင်အရေးကိစ္စနဲ့ပတ်သက်ပြီးအစိုးရကရည်တူရည်စီမံကိန်းတွေနဲ့ဖြည့်ချင်းဖို့ကြိုးစားနေချိန်မှာကလသမဂရဲ့ရခိုင်ပြည်နယ်အရေးကိစ္စအတွက်အချက်အလက်ရှာဖွေရေးအဖွဲ့ဆီလုပ်ဖို့ဆုံးဖြတ်ချက်ကပုံမဆိုးဝါးလာပြီမှဖြစ်လို့မြန်မာအစိုးရကညှင်းပယ်ခဲ့ပါတယ်။ရခိုင်ပြည်နယ်မှာ2016ခုနှစ်အောက်တိုဘာလကစပြီးအပြစ်မဲ့အရသာ44ယောက်သက်ခံခဲ့ရတယ်လို့28ယောက်ပြတ်ဆုံးနေပါတယ်။ရခိုင်ပြည်နယ်မှာစာသင်ကျောင်း300ကျော်အဆင့်မြင့်တင်ပြီးခဲ့ပြီးအသက်မွေးဝမ်းကြောင်းသင်တန်းတွေလည်းလက်တလောပို့ချနေတယ်လို့ရဲနဲ့လုံခြုံရေးအဖွဲ့စည်းတွေရဲ့စွမ်းရည်မြင့်တင်ရေးတွေကိုလည်းလှုပ်ဆောင်နေတယ်လို့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ရခိုင်အရေးကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဦးကျော်တင်းစွေကတော့ငြိမ်းချမ်းရေးရဖို့နဲ့ဒီမိုကရေစီပြည့်ဝတည်တည်တဲ့နိုင်ငံဖြစ်ဖို့မြို့သားရင်းညာစည်းရေးကဦးစားပေးဖြစ်တယ်လို့ဆိုပါတယ်ဒီပွဲကအရင်ဆွေးနွေးမှုတွေကိုပြန်သုံးသပ်နိုင်ဖို့လုပ်တာဖြစ်ပါတယ်ရခိုင်အရေးနဲ့ပတ်သက်ပြီးငြိမ်းချမ်းရေးရဖို့နဲ့ဒီမိုကရေစီပြည့်ဝတည်တည်တဲ့နိုင်ငံဖြစ်ဖို့အမျိုးသားရင်းညာစည်းရေးကဦးစားပေးကိစ္စဖြစ်ပါတယ်နှစ်ပေါင်း90ပြည်တွင်းစစ်ချုပ်ငင်းမှုအပြစ်ခက်ရက်စဲရေးဖြစ်ပေါ်ဖို့တွေဟာဒီဆွေးနွေးပွဲရဲ့ပထမဆုံးခြေလှမ်းဖြစ်ပါတယ်မြန်မာပြည်သူတွေနှစ်ပေါင်းများစွာမျှော်လင့်နေတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုအတွက်အခုဆွေးနွေးပွဲကသဘောတူညီမှုတွေဟာပြည်ထောင်စုသဘောတူစာချုပ်အခြေခံမှုတွေဖြစ်လာမှာပါ